ကခရစ်တော်မြို့ပွားခြင်းအကြောင်းကိုပြောတာဒီကနေ့ဆက်ဖတ်ဆေးဆက်တဲ့ဆိုတော့ခရစ်စမတ်ချိန်မှာအလုံးဝမ်းမြောက်ဝမ်းသာဆက်ဖတ်ပေးတယ်ဆိုတော့ခရစ်တော်ယေရှုခရစ်မြို့ပွားပြီးတဲ့နောက်ပိုင်းမှာအဲ့ဒီ relative ရောက်လာတဲ့အခါမှာခရစ်တော်ယေရှုခရစ်ဆက်နေကိုရောက်လာတယ်ဆက်နေတဲ့အရင်အဲ့ဆက်နေတဲ့အရင်မှာခရစ်တော်ယေရှုခရစ်သူ့ရဲ့မယ်တော်နဲ့နော်ယောဒန်နဲ့သူတို့အိမ်မှာတော့သွားကြတယ်အဲ့တော့ပတ်တခါပွဲရှိတယ်ဆိုတော့ပတ်တခါပွဲသွားတဲ့အခါမှာသူတို့အလုံးသွားပြီးတော့ဘုရားမြို့ကြည့်ကြတယ်နော်အဲ့ဒီမှာရစ်ပူဇော်ရတယ်ပြုလို့ကြတယ်အဲ့ဒါပြီးတဲ့အခါမှာပြန်တဲ့အခါမှာပြန်တဲ့အခါကျတော့သခင်ယေရှုဘုရားကမိမတော်မှာနေခဲ့တယ်လို့ရေးထားတယ်ဒါပေမဲ့မာရိနဲ့ယောသကမတိဘူးမတိပဲနဲ့သူကလူအုပ်ချင်းမှာခရစ်တော်ယေရှုသူ့သားလေးပါမယ်ဆိုတော့ပြန်သွားတာပြန်ပြီးတော့တရက်ခရီးရောက်တဲ့အခါကျမှကြီးလိုက်တဲ့အခါကျတော့သခင်ယေရှုမပါတော့ဘူးသူကလန့်သွားတယ်ခေရှုပြောက်တယ်ဆိုတော့သူကလမ်းမီးတဲ့အခါကျတော့ဘူးမမတိဘူးအဲ့ဒါနဲ့သူကမိမတော်ဘက်ကိုပြန်လာတယ်ဂျေရုဆလင်ကိုပြန်လာတယ်တဦးရဲ့ဂျာမားခရစ်တော်ယေရှုကိုပြန်တွေ့လို့ရတယ်ကျမ်းစာအဲ့တော့သူမိမတော်ရောက်တဲ့အခါကျတော့ခရစ်တော်ကဘာလုပ်လဲဆိုအဲ့ဒီမှာစင်ညာလေးနဲ့ထိုင်ပြီးတော့မှတရားဆွေးနွေးနေတယ်မင်းကိုမင်းမင်းရေဖြေချတာလေးလုပ်နေတယ်ဆိုတော့သူတို့ကအင်မတန်အော်နေတယ်အဲ့မှာတော့ဒီဗိမာန်တော်မှာရစ်ပရိုဟိတ်ဒီဂျန်တပ်ပုဂ္ဂိုလ်တွေနဲ့ဆက်နေတဲ့အရွယ်ကလေးကအဲ့မှာထိုင်ပြီးတော့စကားပြောနေတရားဆွေးနွေးနေတယ်ဆိုတော့အင်မတန်အော်မင်းမတို့ဝင်သွားတယ်ဆိုတော့ဒီလိုမှတ်တဲ့ချမ်းသာပါအဲ့တော့ကျင့်တော်ရှိလို့မေရမာရီယာမေးတယ်တောင်းတော့ဘာဖြစ်လို့ဒီလိုလုပ်ရတာလဲငါတို့ကမင်းပြပါမယ်ဆိုပြီးတော့ပြန်ပြောတာမင်းကဒီမှာရှိနေတယ်ဆိုတော့ဘာဖြစ်လို့စိတ်ညှိုးခံအောင်စိတ်ပြအောင်မလုပ်ရတာလဲဆိုတော့အဲ့လိုပြောမိတယ်အဲ့ဒါဖြစ်တယ်ရှိရဘာဖြစ်လဲဆိုရင်ဘာဖြစ်လို့ကျွန်တော်မျိုးရှာရတာလဲလေကျွန်တော်ကအဖအိမ်မှာရှိနေတယ်ဆိုတာမသိဘူးလားဆိုတော့အဲ့လိုဖြေတယ်ဒီဟာကတော့နားမလည်ဘူးဖြစ်တယ်ရှိပြသူရဲ့အဲ့လိုပြောတာကျွန်တော်ကအဖအိမ်မှာနေရကျွန်တော်အဲ့ဒါကိုလည်းသူစိတ်ညှိုးချင်မှမှတ်ထားတယ်မေရမာကြီးကပြောတယ်ကျွန်တော်အဲ့ဒါကြီးအဲ့ဇာတ်ကြောင်းလေးပါအဲ့ဒါပြီးတော့အော်ဒါကဥစားနာဇင်နေမှာဆိုင်တော့ခရစ်တော်ယေရှုပြားရဲ့အစင်တန်းကြီးထွားယူပြားရှိမရှိမှာမျက်နှာရတော်မူ၏ဆိုတာတော့အဲ့ဒီကြောင်းပဲလေဆိုတော့အဲ့ဒီမှာခရစ်တော်ယေရှုပြားပျောက်သွားတဲ့ပြဿနာအဲ့ဒီပြဿနာကဒီကျမ်းစာထဲကလည်းပြဿနာရှိတော့အပြင်မှာလည်းပြဿနာရှိခဲ့တယ်ပုံမှန်ပြမှာဘုရားပြမှာလည်းစောက်တုပ်ထုတ်တယ်နော်ကျွန်တော်ရှင်ဦးခရာပါစောက်ထုတ်တယ်ဆိုတော့ခရစ်တော်ယေရှုပျောက်သွားတဲ့ session ပြဿနာဆယ်နှစ်အရွယ်မှာဗိမာန်တော်ကပေါ်လာတယ်။နောက်အသက်30အရွယ်ချမ်းမှာဖြစ်တော်ကပဋိဇာချင်းနဲ့အောင်ပေါ်။အဲ့ဒီဂျာတဲ့ကဘယ်ရောက်သွားတယ်လဲဆိုတော့ခရစ်တော်ယေရှုဘုရားပျောက်တဲ့ပြဿနာကြီးကိုကျွန်တော်ကစောင့်ကြည့်ထုတ်ပြီးတော့အခုလည်းအဲ့ဒါတွေကမပြီးနိုင်သေးဘူး။ခုကမျိုးခရစ်တော်ယေရှုဘုရားပျောက်နေပြီးတော့တိပြက်မှာရှိတဲ့ဘုန်းကြီးကျောင်းကတော့တော်တော်ကဥစ္စာစာတတ်တင်တာပါညာ။အဲ့ဒါကိုခေါ်လာဟာတယ်အများကြီးရှိတယ်။ဒါပျောက်တဲ့ပြဿနာပေါ့။ဒါကိုဒီမှာဒါပေမဲ့အခုဒီပျောက်တဲ့ပြဿနာကအောင်ဆရာခေါ်နေဆိုတော့ခရစ်တော်ယေရှုဘုရားရဲ့အမေရောကိုယ်တိုင်ကခရစ်တော်ယေရှုဘုရားကိုပျောက်သွားတာခရစ်တော်ယေရှုဘုရားပျောက်သွားတဲ့ဆက်ခရစ်တော်ယေရှုဘုရားပျောက်ခြင်းကအကြီးမားဆုံးပျောက်ခြင်းပဲခုနကကျွန်တော်တို့ကွန်ပျူတာသုံးပစ္စည်းလေးတွေဒါမှမဟုတ်ဥစ္စာရှင်တွေတွေတော့ပျောက်ဆုံးတယ်အများကြီးရှိတော့ဒါအဲ့ဒီပျောက်ဆုံးတာတဲ့ကြီးမားတဲ့ပျောက်ဆုံးခြင်းကဘာလဲဆိုရှင်သခင်ယေရှုဘုရားပျောက်ဆုံးခြင်းသူ့ရဲ့လမ်းခရီးမှာအတ္တတာမှာခရစ်တော်မပါဘဲနဲ့ခရီးသွားနေတဲ့အတ္တတာကျတော့မပါဘဲနဲ့ပတ်သက်ခါပွဲချင်းပါနေအဲ့ဒါတရားအိမ်တာမှာဟောပေါ့ချီးမားတဲ့ပျောက်ဆုံးခြင်းဖြစ်နေဆိုတာအဲ့ဒါကိုပြောပြကျွန်တော်ယုံကြည်သူတွေအားလုံးရဲ့ဘုရားရှင်ခရစ်တော်ယေရှုဘုရားကျွန်တော်ရဲ့အထက်မှာခရစ်တော်ယေရှုဘုရားရှင်ကျွန်တော်ရဲ့အတင်းတော်မှာခရစ်တော်ယေရှုဘုရားအုပ်စိုးရမယ်ဒါပေမဲ့သူမရှိဘဲနဲ့အသက်ရှင်နေလို့ရှိရင်အဲ့ဒါဒီမှာချီးမားတဲ့ဆုံးရှုံးခြင်းဖြစ်နေဆိုတာကိုအဲ့ဒါကိုပြောပြတယ်အဲ့ဒါကိုကျွန်တော်ကဒီနေ့ပြန်လည်စဉ်းစားအဲ့ဒီမှာနှစ်ခုစဉ်းစားစရာရှိတယ်အဲ့ဒါဘာလဲဆိုရင်ပိုင်ဆိုင်မှုဆုံးရှုံးခြင်းမဟုတ်ဘူးလေမိသားရပျောက်ဆုံးခြင်းဖြစ်တယ်အဲ့တော့ကျွန်တော်ကခရစ်တော်ယေရှုဘုရားကိုကျွန်တော်ယုံပြီးတော့ဘုရားကိုကျွန်တော်ယုံပြီးတဲ့ခါကျတော့ကျွန်တော်ကဘာဆုံးရှုံးတာလဲကျွန်တော်ရဲ့ပိုင်ဆိုင်မှုဆုံးရှုံးတာကမိသားရဆုံးရှုံးတာအဲ့ဒီ main point တစ်ခုရှိတယ်ဒီပိုင်ဆိုင်မှုနဲ့မိသားရဆိုတာက relationship เนาะ relationship ဘုရားသခင်နဲ့ဆက်သွယ်မှု relationship ဖြစ်တယ်ဒါပေမဲ့ဘုရားသခင်နဲ့ fellowship မိသားရဖို့အဲ့ဒီတစ်ခုရှိတယ်ကျတော့ယေရှုဘုရားဗိမာန်တော်မှာနေခဲ့တယ်မေရမာရီနဲ့ယောသကပြန်သွားတယ်ဆိုတော့သူတို့ပျောက်ဆုံးတဲ့အခါမှာဘာပျောက်တာလဲဆိုတော့သူရဲ့ကျတော့ယေရှုဘုရားရဲ့မိထာယာဖွဲ့ခြင်းကိုပြတ်တယ်ကျတော့ယေရှုဘုရားမရှိတဲ့အတ္တကိုပြောတာဒါပေမဲ့သူရဲ့တော်ဆတ်မှုတော့သူရဲ့ relationship ကမပျောက်ပါဘူးကျတော့ယေရှုဘုရားရဲ့မင်းတော်ပဲ
သူရဲ့ဟိုပါပေါ့သူရဲ့ lucky လူသားဆိုင်ရာဒါပဲဆိုတော့သူရဲ့ဒါအမိဒါအပဖြစ်ခြင်းကမပြောက်ဆုံးတော့ဘူးသူရဲ့ relationship မိသားစုဖွဲ့ခြင်းကကိုယ်ဝေးသွားတာဝေးသွားတာအဲ့ဒါကိုပြောချင်တာဘာဖြစ်လို့တာကိုပြောချင်လဲဆိုတော့ကျွန်တော်ရဲ့အတ္တမှာဘုရားသခင်ကိုကျွန်တော်ယုံပြီးပြီခရစ်တော်ယေရှုဘုရားကိုကျွန်တော်ယုံပြီးပြီဖြစ်တဲ့အတွက်ကျွန်တော်ကကယ်တင်ခြင်းရပြီးပြီကျွန်တော်ကဘုရားရဲ့သားသမီးဖြစ်သွားပြီကျွန်တော်ဘုရားနဲ့ဘလောက်ပဲဝေးသွားဝေးသွားဘုရားနဲ့ကျွန်တော် relationship ကဘယ်တော့မှမပြောက်ဘူးအဲ့တော့ရှေးရောက်တဲ့ဆယ်၂၀ခုမှာရေးထားတာကခရစ်တော်ယေရှုဘုရားကိုလည်းရေးထားတာငါ့ကိုယုံကြည်တဲ့သူတွေကိုငါ့ရဲ့လက်ထဲကနေအဘယ်သူမှလွတ်ယူမသွားနိုင်ဘူးလို့ပြောတယ်အဲ့ခရစ်တော်ယေရှုဘုရားသူကိုယ်တိုင်ပြောတာဆိုတော့ခရစ်တော်ယေရှုဘုရားလို့ပြောတဲ့ဥစ္စာကဘုရားသားဖြစ်ပြီးဘုရားကယ်ထားပြီးဆိုရင်တရှိတော်မိတော်နဲ့ကျွန်တော်ကဒစိခံထားပြီးကျွန်တော်ကဆုံးရှုံးလို့မရတော့ဘူးဘုရားသခင်ရဲ့သားသမီးဖြစ်ရတယ်ဆုံးရှုံးလို့မရနိုင်ဘူးအဲ့ဒီမှာဆုံးရှုံးနေတယ်ဆိုတဲ့အခါမှာအချို့ကဟောသာဒမနကခရစ်တော်ရဲ့တရားကျွန်တော်ကိုလူ့သွားနိုင်တာပဲနော်ခရစ်တော်ရဲ့ဆင်းရဲလူ့သွားနိုင်တာပဲဆိုစဉ်းစားစရာပေါ်လာတယ်ခရစ်တော်ကပြောတာဘယ်သူမှမလူ့နိုင်စာတန်ကပြောတယ်လူသွားနိုင်တယ်ဆိုလို့ရှိရင်စာတန်ကခရစ်တော်ထဲပို့ပြီးတော့တကောကြီးရဲ့လူဖြစ်သွားတယ်ကျွန်တော်ကောင်းကင်နိုင်ငံရောက်တဲ့အခါမှာစာတန်ကကျွန်တော်ကိုတနာလို့ခရစ်တော်လက်ထက်ကနေမလူသားဆိုရင်ခရစ်တော်ထဲသူ့ကိုပို့ပြီးတော့ဂျေဇုတင်စာဖြစ်သွားလိမ့်မယ်နေ့ဘုရားသခင်လက်ထက်မှာရှိတာကိုစာတန်လည်းမလူနိုင်ဘူးဘယ်တော့တကောကြီးတွေဘယ်တော့မှသူ့ကိုမသွားနိုင်ဘူးဆိုတာဘုရားသခင်ကိုယုံကြည်စိတ်ချတဲ့လူတန်းက relationship ကဘယ်တော့မှပြောင်းနိုင်ဘူးဒါကြောင့် current to ဘုရားဆောင်တော့မှာပေါ်ပြလာတာကျွန်တော်ကမီးနဲ့စစ်ကြောတဲ့အချိန်ကိုရောက်လာမယ်။ကျွန်တော်ကရွှေငွေတက်တာကြောက်ကောင်းကောက်ယူမြက်ပင်အဲ့ဒါကမီးချဲချဲနေတဲ့ခါကျတော့ကောက်ယူတွေတက်တာတွေမြက်ချောက်တွေကမီးလောင်သွားတယ်။ကျန်းစာမှာရေးထားတာကမီးလောင်သွားပြီမဲ့ကဲတဲ့ခြင်းကမဆုံးရှုံးဘူးလို့ပြောတယ်။ကျွန်တော်ရဲ့အတ္တမှာဘယ်ဟာကိုယုံထားပြီးခက်တော်ကိုလက်ခံရတာပြီးကျွန်တော်ဆုမရတာပဲရှိရင်ကဲတဲ့ခြင်းကမဆုံးရှုံးကောင်းနေတယ်ရောက်ပါလောတာနဲ့တွေ့တာဘူးလေရှင်လောတာဆိုတာအာဗြဟံရဲ့သူဘုရားသခင်ရွေးထားပြီလားဟိုမှာချက်မှာဘုရားမွေးဖွားတဲ့တာသမီးတွေအားလုံးကတော့ငေကောဂေါမုရာထဲမှာမကောင်းတဲ့အရာတွေနဲ့သူတို့အပြစ်ဒုစရိုက်နဲ့ဘုရားမကြိုက်တာနဲ့ခိတ္တန်ကြီးယူရအဲ့ဒါတွေလှုပ်ရှားနေကြမင်းလောင်တဲ့ခါမှာလောတာနဲ့မိသားစုကဘုရားသခင်ကယ်ထုတ်တယ်သူတို့လည်းအပြစ်လုပ်တာပဲအပြစ်ရှိတယ်ဒါပေမဲ့ဘုရားသခင်ရွေးထားပြီလားဘုရားသခင်ကယ်ထားပြီလားဖြစ်တဲ့အတွက်သူတို့ကအပြစ်ကနေလွတ်တယ်ဟောအဲ့ဒီအဲ့မှာရှိတဲ့လူတွေကပြစ်စီတယ်။ကံရဲမင်းနဲ့ပြစ်စီရတယ်။အဲကြောင့်လို့ကျွန်တော်ကပိုင်ဆိုင်မှုဆိုတာကဘုရားသခင်ကိုကျွန်တော်ပိုင်ဆိုင်တယ်။ဘုရားသခင်ကလည်းကျွန်တော်ကိုပိုင်ဆိုင်တယ်။ခုနကယေရမိ20ညနဲ့ခုနမှာရေးထားပြတာနော်။အင်္ဂလိပ်လိုပြောတော့သူတို့ဒီငါရဲ့လူဖြစ်တယ်ငါဒီသူတို့ရဲ့ဘုရားဖြစ်တယ်။သူတို့ဒီစိတ်နှလုံးအကျင်းနဲ့ငါစီကိုပြန်လာကြတယ်ကိုကျွန်တော်ကဘုရားသခင်ကိုလက်ခံရပြီးတာစစ်မှန်တဲ့လက်ခံခြင်းကိုပြောတာအပေါ်ရလက်ခံခြင်းကိုပြောတာမဟုတ်ဘူး။တကယ်ဘောနကယ်ဒုတိယကြိမ်ဝင်းပွားပြီးခရစ်တော်ကိုအမှန်တကယ်လက်ခံပြီးတဲ့တွေကဘယ်တော့မှတကယ်တင်ကြီးကမဆုံးရှုံးနိုင်ဘူး။အဲ့ဒါကကျွန်တော်ရဲ့ relationship မပြတ်နိုင်ဘူး။ဒါပေမဲ့မပြတ်သွားလို့လဲဆိုတော့ကျွန်တော်ရဲ့ fellowship မိတ္တရာဖွဲ့ခြင်းပြည့်စုံသွားတာ။ဘုရားနဲ့ဝေးလေမိတ္တရာဝေးလေပဲ။အဲ့တော့မေရမာနိနဲ့ငါခရစ်တော်ကဂျန်ခဲ့တယ်။သုံးရက်တော့ဂျာမနော်သုံးရက်တော့ဂျာမပြန်တွေ့တယ်ဆိုတော့အဲ့ဒီဂျာထဲမှာကျွန်တော်ယေရှုခရစ်ရဲ့သူတို့ရဲ့စကားပြောခြင်းမရှိဘူးဆက်သွယ်ခြင်းမရှိဘူးမိသားစုပြတ်သွားတာဆိုတော့အဲ့ဒါကမေရမာရီကခရစ်တော်ယေရှုခရစ်ရဲ့ချီးတွေ့ခြင်းမိသားစုပြည့်ပြတ်သွားလို့ဆိုတာဒီနေ့ကျွန်တော်ရဲ့တက်တာကဘုရားရဲ့တာသမီဟုတ်တယ်ဒါပေမဲ့ဘုရားနဲ့မိသားစုဖွဲ့ခြင်းပြတ်သွားတဲ့အခြေအနေရှိတယ်မိမိချစ်အင်းဆိုလို့ဘုရားနဲ့ဝေးသွားတဲ့လူတွေရှိတယ်ဘုရားနဲ့မိသားစုမရှိဘူးဘုရားနဲ့စကားပြောခြင်းမရှိဘူးနှုတ်ကပတ်တော်ဖတ်ကြားခြင်းမရှိဘူးဆုတောင်းခြင်းမရှိဘူးအတူတူကလာပြီးတော့ဘုရားကိုပြုခြင်းမရှိဘူးကိုယ့်ဟာကိုယ်ပဲနေတယ်အဲ့ဒါဆိုရင်သူကဝေးတယ်တပြင်းပြင်းနဲ့ဝေးသွားတာဝေးသွားတယ်ဆိုတဲ့အခါမှာမိသားစုမရှိတော့ဘူးသူကမိသားစုပြတ်သွားတယ်အဲ့ဒီမိသားစုပြတ်သွားတဲ့အခါမှာဒုက္ခတွေပြဿနာတွေအများကြီးကလိုက်လာတယ်ဆိုတော့အဲ့ဒါကြောင့်မို့ဘုရားသခင်ကပြန်လာဖို့ရအတွက်ခေါ်နေတာအဲ့ကျွန်တော်တို့ကပြန်စဉ်းစားဖို့ကဒီနေ့ကျွန်တော်တို့ဘုရားသခင်နဲ့ဆက်တူရှိတယ်ဘုရားသခင်နဲ့မိသားစုရှိနေသလား fellowship เนาะဘုရားသခင်နဲ့ fellowship ရှိသလားဆိုတာကိုယ့်ကိုစဉ်းစားဖို့လေအဲ့ဒါလေရှိဖို့ရလိုအပ်တယ်ဆိုတော့အဲ့ဒါကိုပေါ်ပြချင်တယ်အဲ့တော့မိသားစုပြည့်နိုင်တဲ့အကြောင်းအရာဒီဇာတ်သားတည်းကနေဒီအဖြစ်ပြည့်တဲ့တည်းကနေနည်းနည်းရွေးချယ်တော့ကျွန်တော်ပေါ်ပြချင်တာเนาะအမှတ်မတင်ပြောင်းဆုံးခြင်းများကိုကျွန်တော်ကတတိထားတော့ရှောင်ရှားဖို့ရတင်ခန်းစာလေးအဲ့ဒီမှာပေးထားရှိတယ်အခုကျကျွန်တော်ပြောတဲ့လူကနေ47 58ဆက်မှာခရစ်ယေရှုဘုရားနဲ့မေရမာရီနဲ့
fellowship ဖြစ်သွားတယ်ဆိုတာကျွတ်တော့ဒီမှာကြားခဲ့တဲ့ဘယ်တော်မာရီနဲ့ယောသားကသူ့ရဲ့သားလေးပျောက်သွားတယ်ဆိုတာအဲ့ဒီဆာကဘာဖြစ်လို့ပြရတယ်လဲဆိုတာနော်အဲ့ဒါလေးကိုပေါ်ပြချင်တယ်ကျွန်တော်ကဘုရားသခင်ရဲ့အစီအပြန်လာဖို့ပြောတဲ့ခါမှာမိုက်တဲ့လူတွေနော်နော်ဥစ္စာလူဆိုးတွေလူတတ်တဲ့လူတွေနော်အဲ့ဒီလူတွေကိုခေါ်ရမှုအခုကအဲ့ဒီလူတွေကတတ်တော့ဒုတိယအထဲမှာရှိတဲ့လူတွေအခုကဘုရားဘုန်းနဲ့မွေးလို့နေတဲ့လူတွေဘုရားသခင်ရဲ့အာပတ်တခဘွဲမှာစက္ကန့်နေတဲ့လူတွေဘုရားမှုတော်မှာပါဝင်နေတဲ့လူတွေချဲမှာခစ်တော်ပျောက်ဆုံးနေဆိုတာအဲ့ဒါဝမ်းနေစရာကောင်းတာပြောချင်တယ်နော်ဒီနေ့ကျွန်တော်ဘုရားရှိမှာဘုရားရှိခိုးနေတယ်ဘုရားကြောင်းလာတယ်ကျွန်တော်တို့ကလူတွေထဲ့တယ်ဘုရားသခင်မှုတော်ဆောင်ရည်တယ်တကယ်ပြချာစဉ်းစားကြည့်တော့ခစ်တော်မရှိဘူးဖြစ်နေတယ်ဆိုအဲ့ဒါကဝမ်းနေစရာကောင်းတယ်အဲ့ဒါမေရမာရီနဲ့ယေရှုစီရင်ဆိုသင်္ကန်းစာရရဲစာကိုအဲ့ဒါကိုခေါ်ပြချင်တယ်သူကဘာဖြစ်လို့ခရစ်တော်ပြောင်းရတယ်လဲဆိုတာကျွန်တော်ကမရည်ရဲခါမှာခရစ်တော်သူနဲ့အတူပါတယ်ဆိုတာသူမသိဘူးသူရဲ့စိတ်ချင်းမှာစိတ်အချင်းနဲ့နော်ငါတားလိုက်ရတော့ငါတို့နဲ့အတူလာနေလို့စိတ်ချင်းမှာချင်းနေတာတစ်နှစ်လုံးတစ်နှစ်လုံးတစ်ရက်လုံးတော့ခီးတွားတယ်တွားတယ်သူစကားပြောနေမိတ်ဆွေနဲ့စကားပြောခီးတွားနေတယ်သူရဲ့စိတ်ချင်းမှာခရစ်တော်သူနဲ့အတူရှိနေတယ်သူနဲ့အတူပါလာနေတယ်လို့စိတ်ချင်းနေတာတကယ်မှမလာဘူးတကယ်မှမလာဘူးကျွန်တော်ကခုခုအခုစဉ်းစားမှငါအမြဲတမ်းဘုရားကြောင့်တက်လေငါကျမ်းစာတွေဖတ်တယ်ဒါရယ်ဥမှုတော်ဆောင်ရည်တယ်ဘုရားသခင်ကလည်းအတူရှိနေတယ်လို့ထင်နေတယ်ထင်နေတဲ့လူတွေကြီးပဲကျွန်တော်အစအားလုံးကထင်နေတယ်ဟုတ်လားတော့ထင်နေတာဒါပေမဲ့တကယ်ကြည့်တဲ့ခါကျတော့ဖြစ်တော့မရှိဘူးဆိုရင်ဝမ်းနေစရာဖြစ်သွားတော့ခုကခုအမြဲတမ်းပြန်ပြီးတော့ဆန်းစစ်နေရမယ့်အရာတွေအဲ့ဒါကိုပေါ်ပြတယ်ကောရိန္သဲအကောရိန္သုတိနေသဆစနေမှာရေးထားတာကတည်ကြည်တယ်လို့ကိုဟာကိုထင်တော်သူများမလွဲမပွရအတွက်တတိပြုကြပါလေပြောချင်တာကိုဟာကိုမှန်နေတယ်လို့ထင်နေတဲ့သူတွေကတကယ်မှန်လားမှန်ဘူးလားဆိုတာကိုပြန်ဆန်းစစ်ချက်ဖို့လိုတယ်နေတတိရဖို့လို့ဆိုတာပေါ်ပြတယ်အဲ့တော့ကျွန်တော်တို့ကဘုရားသခင်ကကျွန်တော်တို့ဒီဥစ္စာပေါ်ဒီအသင်းတော်ရဲ့ကျွန်တော်ဗိမာန်တော်အမှုမောတာတော်ကျွန်တော်ပြောခဲ့ဥစ္စာဘုရားသခင်ကတော့ကဲမင်းတို့တော့လော့ကဒေါင်းအောင်မြင်နေပြီမင်းတို့လော့ကျနေပြီမင်းတို့တွားတက်နေပြီစစ်တိုက်တက်နေပြီလူတွေများနေပြီကဲမင်းတို့ကမင်းတို့တွားတော့မရှိမင်းတို့ကမင်းတို့ကာမလိုက်တော့ဘုရားသခင်ပြောတယ်ဘုရားသခင်ကပြောတယ်ကဲမင်းတို့လော့နိုင်ပြီမင်းတို့ခေါင်းအားနဲ့တွားနေပြီမင်းတွားတော့ဘုရားသခင်ကာမလိုက်တော့ဘုရားသခင်ဘုရားသခင်ကပါပဲနဲ့တွားတဲ့ခင်းကအောင်မြင်မှာမဟုတ်ဘူးဘုရားသခင်ကလက်ပေးပြီးရဲ့အိဆော့ပေးပြီးမင်းတို့ကဥစ္စာရှိဝင်ပြီးပြီးမင်းတို့ပညာလက်တက်ပြီးမင်းတို့ကိုယ်ကသွားတော့မမြတ်နိုင်ဘုရားသခင်မပါတဲ့ခရီးစဉ်ကဘယ်လိုမှဖြစ်နိုင်ဘူးချစ်တော်ယေရှုဘုရားမပါတဲ့ခရီးစဉ်ကဘယ်လိုမှဖြစ်နိုင်ဘူးမနစ်တော့ကျွန်တော်အစာရှောင်ထားတယ်မနစ်တော့ကျွန်တော်လှုပ်လှုပ်ထားတယ်ဘောမပီတော့ကဒလောက်လှုပ်ထားတယ်အဲ့ဒါနဲ့ဒီနေ့အသက်ရှင်နေတာမရနိုင်ဘူးဘုရားလှုပ်ခဲ့တာဟိုမှာပြီးသွားပြီကျွန်တော်ကဒီနေ့အချိန်နေတိုင်းနိုင်တိုင်းစက္ကန့်တိုင်းကသူနဲ့အတူပါမှဖြစ်မှာသူနဲ့အတူလျှောက်သွားမှဖြစ်မှာနောက်ဆုံးတန်အောင်တည်ကြည်မရလို့လေဆိုတော့အဲ့ဒါကိုပေါ်ပြရတာအဲ့ကြောင့်ကျွန်ရဲ့ fellowship ဆိုတာဘယ်တော့မှကွဲပွားလို့မရဘူးကျွန်တော်ဘယ်တော့မှကျွန်တော်ဝေးပွားလို့မရဘူးအမြဲတမ်းနေတယ်လို့သူနဲ့အတူရှိမရတော့ကိုယ့်အကူအမြဲတမ်းတည်ထားရတယ်အဲ့တော့ကိုယ့်အကူအချင်းမမားတဲ့ငါကိုယ့်အကူတိတ်ပြီးတော့ချင်းပြီးတော့ငါဘုရားနဲ့တွေ့ရှိရဘုရားနဲ့တွေ့ရှိတယ်ချင်းလည်းဒါမဲ့တကယ်ရှိလားတက်တယ်ချိရနော်အဲ့ဒါကိုကိုကကိုစမ်းစစ်ဝင်ရတယ်အဲ့ဒါကိုဟောပြဒီနေ့အတားဒီပြောမှာနေ့တည့်ရောက်လို့ရှိရင်တကယ်အတစ်တော့ခေါင်းအားလည်းကျွန်တော်ရှော့နော်အဲ့ဒါကိုကိုကကိုပြန်စမ်းစစ်ဝင်ရတာဟောပြဒီခရစ်တော်ယေရှုပြပျောက်တာတခြားနေရာပျောက်တာမဟုတ်ဘူးနော်တကယ်အားဟောဆရာကောင်းတာအဲ့ဒါခရစ်တော်ယေရှုပြပြီးတော့ဗိမာန်တော်မှာပျောက်တာဗိမာန်တော်မှာပျောက်ခဲ့တာဒီဗိမာန်တော်ဆိုပျောက်ရမယ့်နေရာမဟုတ်နော်သူတို့ဘုရားလာရှိခိုးတာပတ်တခါပွဲလာရှိခိုးတာပတ်တခါပွဲရှိခိုးရဆိုတာကဒီပတ်တခါပွဲကတိုးတငယ်တိုးတငယ်ဘူးဆိုတော့ဟုတ်တာရစ်ဘူးဆိုတဲ့ပွဲเนาะဒါအင်္ဂလန်ကြီးဒီအာအင်ဂျင်နေကနေချက်ခွာလာတဲ့ကောင်မှာဒီတိုးတငယ်ပူဆိုရဲအဲ့ဒီပွဲမှာခရစ်တော်ရှိပြပျောက်လေဆိုတာတကယ်ကိုဝမ်းနည်းစရာကောင်းတာပတ်တခါပွဲဆိုတာခရစ်တော်ရဲ့ပွဲပဲခရစ်တော်ကပတ်တခါတိုးတငယ်ဖြစ်တယ်အဲ့ဒီပွဲမှာခရစ်တော်ပျောက်တယ်ဆိုလို့ရှိရင်ဒီပွဲကစစ်မှန်တဲ့ပွဲမဟုတ်တော့ဘူးခရစ်တော်မွေးဖွားတဲ့ခရစ်မတ်လရာသီမှာခရစ်တော်မပါဘဲနဲ့ပွဲကျင်းပတယ်ဆိုရင်အလုံးဝမ်းနည်းစရာကောင်းတဲ့ပွဲဖြစ်တယ်။ဘာဖြစ်လဲဆိုရင်ခ
crypto moon, Christmas, crypto moon party, munition, crypto issue period. A whole Gavama, Maya, Luri Pioni, crypto papa, and a puello with a Christmas party, Nashi, one is here. We put the couple and people, crypto, total game of my name, crypto, to a puzzle, and we look as soon as they were machine. I tell a person, Jerua, Piazoma, Macaulay, and Jerome, calling me a young man, that may be near my. ပြာတိကြီးတကယ်ရှိမရှိဆိုတာကိုယ့်အကူဆန်းစရာပြာတိကြီးရဲ့မြတ်ဘုရားတို့မှာကျွန်တော်ရှိမရှိဆိုတာအဲ့ဒါကိုဆန်းစစ်ဖို့လိုတယ်ဆိုတာအဲ့ဒါကိုပေါ်ပြနောက်တော့အဝဆရာကောင်းတာကကျွန်တော်ရရှိဖျားရဲ့အမေအဖေကိုယ်တိုင်ကပြောတယ်တခြားလူကခေါ်တော့လို့ကလေးတင်ရခေါ်တော့လို့ပြောတယ်ဆိုရင်တော့ဒါလည်းကိုယ်တိုင်ကသူကလေးကိုယ်တိုင်အတွက်သူကဂိယုမဆိုင်အခုသူ့အမေကိုယ်တိုင်ကပြောတယ်ခရစ်တ
့လောကမှာတော့အသက်ရှင်တဲ့လူတွေကကိုယ့်ရဲ့ဒါသမီးတွေကြောက်တယ်။ဒီနေ့ကျွန်တော်ကလေးနေရတော့အိုင်းနေနေရတော့ဘဝနဲ့တော့ပျောက်နေတယ်။ပျောက်နေတော့လက်ရှာမှာရေးစရာနဲ့ဒါကလေးတွေကလေးတောက်အခုချိန်မှာအများကြီးကလေးတွေတတိထားမယ်။ကလေးခိုးတဲ့လူတွေတော့ကလေးဖြောင်းနေစေအများကြီးရှိတယ်။ဒီနေ့မှတော့ကြားပေါ်မှာတရုပ်ပြီပါ။အဲ့ဒါပြောချင်တာကပျောက်သွားတဲ့ကလေးပျောက်သွားတဲ့အခါအဲ့ဒါကမိခင်ဘာဖြစ်ကုန်လဲကပျောက်တယ်။ဒီနေ့ကျွန်တော်ခရစ်တော်ယေရှုဘုရားကိုအာယုတေချာအာယုကိုပြုတ်ပဲအသက်ရှင်နေလို့ဆိုရင်လက်မနဲ့ပြောက်သွားမယ်ဆိုတာပြောချင်တယ် relationship ကိုမပြောဘူး fellowship ပြောက်သွားတာမိသားရပြောက်သွားလို့ရှိရင်ဘုရားနဲ့မိသားရပြောက်သွားလို့ရှိရင်ဘာဖြစ်လို့လဲခရစ်တော်ယေရှုဘုရားပြောတာအရင်ရှိတဲ့အခါမှာမင်းတို့ကဘုမိသားရပြေးကြပါအမောင်ချစ်တဲ့သာသနာလာလိမ့်မယ်သူနဲ့ဝေးတယ်အမောင်ကိုရောက်တယ်သူနဲ့ဝေးတယ်သာသနာကိုရောက်တယ်အဲ့တော့ဆာနာနဲ့တည်းရောက်သွားတဲ့အခါမှာဒုက္ခချင်းချင်းရောက်တယ်။အဲကြောင့်မလို့ကျွန်တော်ကဘုရားသခင်ကိုမျက်ချင်မပြကျွန်တော်ကြည့်ရမယ်။အဲကျွန်တော်ကအနာဂတ်ကိုရှောက်ရမယ်၊အနှစ်တကိုရှောက်ရမယ်ဆိုတော့နော်ရေပြည့်စင်းနေမှာပေါ်ကတာလေ။ဒါပေမဲ့ချိန်မှချိန်ရပန်းတော့မယ်ကိုရှောက်ဖို့အတွက်ခရစ်တော်ယေရှုခရစ်ကိုစိတ်စိတ်မျှော်ကြည့်ပြီးရှောက်ကြတော့လို့ဟောပြတယ်။ခရစ်တော်မျက်ချင်ပြတ်လို့ပြောင်းနော်။အဲတော့သူတို့ပြုတ်နေတယ်ခရစ်တော်ယေရှုဘုရားပြုတ်နေတာကိုသူတို့မသိဘူးတဲ့။ကျမ်းစာမှာအဲ့လိုရေးထားတယ်သူတို့တည့်ခေးရောက်တဲ့အခါကျမှကျင့်ရမမရှိဘူးမကြည့်ဘူးလို့ပေါ်ပြတာသူတို့အဲ့ဒီတရားတွေ16မှာရှမ်းစုံကြောင့်ကျော်တယ်ရှမ်းစုံတကယ်ကိုအားကြီးမှာဒါပေမဲ့သူ့ကိုလို့စားနေနေဝင်ရတဲ့ဖိလိပ္ပိလူတွေအမျိုးမျိုးကြိုးစားအိမ်မှာသူကဒေလီလာနဲ့သူကဟိုချစ်ကြိုက်တဲ့အခါကျတော့သူ့ကိုတုံးပြီးတော့မှဘာဖြစ်လို့ရှမ်းစုံကအားရှိတယ်ဆိုတော့တင်းဝင်ရတဲ့စုံစမ်းတာအဲ့တော့အဲ့ဒီဒီနေ့လာတဲ့ချင်းတို့သူ့ကိုဘာဖြစ်လို့မိခွန်အားချင်းမလာလဲအတင်းမေးတဲ့ခါကျတော့သူကလည်းစိတ်ထဲမှာဒေါ်လာနဲ့ဖြစ်တယ်တော့ပုံပြန်ဖြစ်တယ်သူကပြောပြလိုက်တာငါကငယ်ကလေးကနာဇရီကိုဖြစ်တယ်။အဲ့ဒီစပယ်ငယ်ကလေးကမဖြစ်ဘူးဒီကဖြစ်လို့ရှိရင်ကွာအမရှိတော့ဘူး။သူကအဲ့ဒါကိုပြောပြလိုက်တဲ့ခါကျတော့ဒီနေ့လာကဖိလိပ္ပိလူကိုခေါ်လိုက်တယ်သူရဲ့အားနည်းချက်ကိုတိပြီဆိုတော့အလူလာပြီးတော့ဒီမှာသူရဲ့ပုံမှာအိတ်ခံတိပြီးတော့အဲ့ဒီကိုစပယ်ညခံလိုက်စပယ်ကြီးလည်းအဲ့ခါကျတော့ဒီနေ့ကသူ့ကို노ပြီးတော့မှချမ်းဆုံချမ်းဆုံဖိလိပ္ပိလူတွေလာပြီဆိုတော့သူကချက်ချင်းထပ်ပြီးတော့ငါထပ်ပြီးတော့မှဖိလိပ္ပိလူတွေကိုတိုက်မယ်ဆိုတော့သူကတကယ်ခွန်အားရှိလို့ထင်တာဒါပေမဲ့ကျောင်းသားထဲမှာရေးထားတာသူ့စီမှာခွန်အားမရှိဘူးဘုရားသခင်ရဲ့ဝိညာဉ်တော်ကသူ့ထဲထွက်သွားတယ်ထွက်သွားပြီသူ့စီမှာဝိညာဉ်တော်မရှိတော့ထွက်သွားပြီဆိုတော့သူမသိဘူးသူသိတာတော့ငါခွန်အားရှိလို့သိတယ်ဒါပေမဲ့တကယ်ကထွက်တိုက်တဲ့ခါကလုံးဝခွန်အားမရှိဘူးဒီလိုလည်းသူ့ကိုဖမ်းပြီးတော့ကြေးဝါတန်ကျိုးတွေနဲ့ခြေတော့ဒီလက်ကြီးအောင်းချီပြီးတော့မှကြိတ်စုံလာတယ်။နွားကိုခိုင်းစားတဲ့ခြေတွေကိုရောက်လာတယ်။အဲ့ဒါကကိုယ့်ကမတည်ဘူး။နော်ခရစ်တော်ကျွန်တော်သူရှိမှကျွန်တော်မတည်ဘူး။တရှိတော့ဘုရားကျွန်တော်ထက်မှရှိမှကျွန်တော်ဒီကိုယ့်ကကိုယ်ကတော့ရှိတယ်လို့ထင်တယ်။ဒါပေမဲ့တကယ်တမ်းမရှိတဲ့အခါကျတော့ပျောက်ဆုံးသွားတယ်။ပျောက်ဆုံးခြင်းအနောက်မှာစာတန်ရဲ့လက်ထဲမှာကြေးဝါတန်ကျိုးနဲ့ခြေချင်းခံရတဲ့ခြေတော်ချင်းခံရတဲ့ကိုအဲ့ဒါကိုရောက်လာတယ်အဲ့ဟာပါလဲဆိုလို့ရှိရင်ကျွန်တော်လည်းကိုယ့်ဘာကိုပြန်စဉ်းစားကြည့်ကျွန်တော်ရှင်တော်ကဘုမဆောင်ပြီးပြဆောင်လို့ဖတ်ကြည့်လို့ရှိရင်ကျွန်တော်ရှင်တော်ကအကောင်းဆုံးရေးချပေးတယ်ငါတို့ဒီကယ်တင်ကြီးကိုရပြီးအကြောင်းငါတို့ဒီတိကျရေး I know that I'm safe I know that the crisis is me I know so any တိကျင်းခရစ်တော်ကျွန်တော်ထဲမှာရှိတယ်ရှိတယ်ကျွန်တော်ကယ်တင်ကြီးကဘီခရစ်တော်နဲ့သူရှိတယ်ဆိုအဲ့ဒါကိုနေနဲ့တိရှိနေဖို့ရံပဲလို့ရတာဒီတဲ့ရှိတယ်လို့ထင်တဲ့အဲ့ဒီခြေချင်းကကျွန်တော်တို့ဘုရားနဲ့ဝေးစီတာအဲ့တော့တေ
ေချာတဲ့ယုံကြည်ခြင်းဆိုတာကျွန်တော်ကတေချာပြီးပြီကျွန်တော်ဒီကောင်းကင်နိုင်ငံတေချာတော့ရောက်ရဲ့ခရစ်တော်ကတော့ကိုကယ်ပြီးပြီအဲ့ဒီစာကိုကျွန်တော်ကဥစ္စာရာလို့ဒီကျွန်တော်ကယုံကြည်တဲ့ယုံကြည်ခြင်းဆိုမှရှိအောင်ချင်းချင်းချင်းမမဟုတ်ဘူးရအဲ့ဒါလိုပါတယ်အဲ့တော့ဘယ်မှာပြန်တွေ့တယ်ဖြစ်လို့ရွှေပြားကသူပြန်တွေ့တယ်တုံးရဲ့ချာမှပြန်တွေ့တယ်ဆိုတော့နော်တရက်ခေးချာမှသူတို့တည်တယ်ပြန်လာတယ်လက်ရှာတယ်တုံးရဲ့ခေးချာမှဘိမ့်ပါလို့ကပြန်တွေ့တယ်ပြောင်းတဲ့သူကိုဘယ်မှာပြန်တွေ့တယ်ဆိုတော့ပြောင်းတဲ့နေရာမှာပြန်တွေ့တယ်ပြောင်းတဲ့နေရာဘိမ့်ပါတော့ဖြစ်ရတဲ့ဘိမ့်ပါတော့ကိုပြန်လာတဲ့ခါမှာဖြစ်တွေ့ရွှေပြားကိုတွေ့တယ်ဘုရားသခင်ကျင်းဝင်တဲ့နေရာကိုပြန်လာတဲ့ခါဘုရားသခင်ကိုတွေ့တယ်ဘာယာကုပ်ကပြန်လာတယ်ယာကုပ်ကအာလမန်ဆင်းကြီးပြန်လာတယ်ပြန်သူ့ကိုယ်စီကိုပြန်လာတဲ့လမ်းမှာပြန်တဲ့ကိဘုပ္ပကိုကိုရဲ့နေရာမှာပြန်ပြီးတော့တွားရစ်ပြင်တည်ပြီးတော့ပြန်ပြီးတော့ရစ်ပူသွားတဲ့ခါမှာအဲ့ဒီမှာသူ့သူ့ကိုဘုရားသခင်ကိုသူတွေ့တယ်ဘုရားသခင်ကသူ့ကိုကောင်းကြည့်ပေးတဲ့အစ်စ်ကိုသူပြန်ပြီးတော့တွေ့တယ်အဲ့တော့ဘုရားသခင်ပြောက်သွားတဲ့သူကိုပြန်တွေ့ပြောက်သွားတဲ့တမိုးရှိတဲ့အရာကိုတွေ့ချင်လို့ရှိရင်အဲ့ဒီနေရာကိုပြန်တွားရမယ်နော်ဒီဘုရားကျောင်းကဝေးနေတဲ့လူတွေဘုရားကျောင်းကနေချက်ပြေးနေတဲ့လူတွေအားလုံးကတခြားနေရာမှာကောင်းတဲ့ဘုရားကျောင်းတွေ့နေတယ်မတွေ့မချွေးကိုယ့်ရဲ့ဆန္ဒနဲ့တည်းကိုရောက်ရောက်သွားတယ်အဲ့တော့ပြန်လာလို့ရှိရင်ဘုရားကျောင်းပြန်လာလို့ရှိရင်ဘုရားသခင်ကအရင်တော့ဆက်ကပ်ခဲ့တဲ့ဆက်ချစ်တဲ့အားလုံးအားလုံးကပြန်တွေ့တယ်။ဒါတရားဘုရားကျောင်းကျောင်းကခဲ့တာပြောတာမဟုတ်ဘုရားသခင်ကဘုရားရှိတဲ့နေရာမှာပြန်လဲရှာဖို့တွေးရှိမြင်ရတဲ့ပြန်ခေါ်လိုက်တော့ပြန်လာပါမပြန်လာမလို့ခေါ်ရဲစမ်းကျွန်တော်ကဓမ္မရာဇဝင်စတုတ္တဆောင်6ကျွန်တော်6တိကံတင်ခုတ်တယ်အဲ့မှာကျွန်တော်ဖတ်ကြည့်လို့ရှိရင်အဲ့ဒီမှာစာကြောင်းတစ်ခုရှိတယ်။အင်္ဂလိပ်ရှင်ရဲ့တပည့်အင်္ဂလိပ်ရှင်ကကျောင်းခွင့်တာပရောဖက်ကျောင်းပရောဖက်ကျောင်းကျောင်းသားတွေကဟိုခြေတော့ခုတ်ကြတယ်ခြေတော့ခုတ်တဲ့အခါကျတော့သူ့ရဲ့ကျောင်းသားတယောက်ကခြေခုတ်ရင်သူ့ပစိန်ခေါင်းကပြုတ်သွားပြီးရေလက်ကျတာရေလက်ကျသွားတဲ့အခါကျတော့အဲ့ဒီမှာပြောက်သွားတယ်ပစိန်ကပြောက်သွားတယ်အဲ့ဒီပစိန်ကိုပြန်ရောက်ပြန်အတွက်အင်္ဂလိပ်ရှင်ကဘာလုပ်ခိုင်းလဲဆိုတော့အဲ့ဒီမှာတော့ပြန်ပြီးတော့ပြောက်နေတယ်မှာပြန်ပြီးတော့ရှာတယ်မပစိန်ကအဲ့ဒါဆိုအဲ့ဒါကပြောက်တဲ့အရာကိုတခြားနေရာမှာတွေ့ဆိုင်တွေ့မှာမဟုတ်ဘူးနော်ဒီမှာပြောက်ပြီးတော့တခြားနေရာမှာတွေ့ဆိုင်တွေ့ပြောက်တဲ့နေရာမှာပြန်ရှာရမယ်ကျွန်တော်ဘယ်နေရာမှာဘာပြောက်ခဲ့ကြလဲဆိုရင်ကျွန်တော်အတိအကျပြောချင်တာကဘာဘာအပြစ်လုပ်ခဲ့လဲဆိုတာကိုတိအကျကိုလုပ်ခဲ့တဲ့အပြစ်ဆိုရင်အဲ့ဒီနေရာအဲ့ဒီအပြစ်ကိုကျွန်တော်ဝန်ချရမယ်ကျွန်တော်ကဘသူကိုပြစ်မှားခဲ့လဲဆိုရင်အဲ့ဒီပြစ်မှားတဲ့လူကိုတွားပြီးတော့ဝန်ချရမယ်နော်ကျွန်တော်လုတ်ခဲ့တဲ့နေရာလုတ်ခဲ့တဲ့နေရာမှာတွားပြီးတော့မှအောင်ချအခုပစိန်ကောင်းဆိုတာကပစိန်ပြောက်တယ်ဆိုတာကျွန်တော်ကိုဘုရားပေးထားတဲ့စုကျေလူရှိတယ်နော်ဘုရားရဲ့တန်ရှင်းတော်ကနေစုကျေတော့ကျွန်တော်တရှင်းကောင်းဆိုတတ်တဲ့အရှုအတင်းဒုရိယကောင်းတုံးတတ်တဲ့အရှုကဥစ္စာဆက်ပစ္စည်းကောင်းကိုင်တတ်တယ်အဲ့ဒီကိုင်တတ်တဲ့ကောင်းတဲ့အရာဆက်ကနေတဲ့အရာကပြောက်သွားတယ်ပြောက်သွားတယ်ဆိုတာစိတ်စိတ်ကကြတော့နော်အဝေးကိုရောက်သွားတယ်မလုတ်ချင်တော့လက်လျှော့တယ်ဆိုရင်အပြောက်တော့ပြန်တစ်ခါဒီအရာကိုပြန်ပြောက်ပြန်တွေးမရအတွက်ပစိကောင်းဆိုရက်တော့ကျွန်တော်ရဲနေတော့အဲ့ဒီဟာကောင်းတဲ့စွန့်ရည်ပြန်ရရှိဝင်ရတယ်အဲ့ဒီပြောက်တဲ့နေရာမှာပြန်နေပြီးတော့ကပြန်နေပြီးတော့ပြန်တစ်ခါတွေ့လုံးပြမဲ့အရာကိုဆက်ကလုံးဆောင်ရတာကိုအဲ့တော့ပေါ့ကပြောက်တဲ့နေရာမှာပြောက်တဲ့အရာကိုပြန်ရှာပြောက်တဲ့အရာကပြန်ရပြီးတော့ဘုရားခင်ဗျာအဲ့ဒါကောင်းကြီးပြေးမယ်ဆိုတာအဲ့ဒါကိုကျွန်တော်တွေးရှိရအဲ့ဒါကမယ်ပါရီနဲ့ခရစ်တော်ယေရှုရဲ့ဖြစ်ခဲ့တဲ့ဖြစ်စဉ်ပြန်လေကျွန်တော်တို့ပေးတဲ့သင်္ခါစာကိုကျွန်တော်တို့ဒီသင်္ခါစာကိုတွေ့တာအဲ့တော့ဘယ်လိုလုပ်ရမလဲเนาะပျောက်တဲ့ဥစ္စာကိုကျွန်တော်ပြန်လုပ်ရတော့တချက်ခုနကပတ်သွားတဲ့ဂျမ်းပိုက်ပြီးပိုက်ကိုကျွန်တော်ပြောချင်တယ်တော်တော်ဘုရားသခင်သာတို့ပြန်လာကြတော့တော်တော်ဘုရားသခင်เนาะကျွန်တော်ကခုကိုပြန်စဉ်းစားဆင်ခြင်တဲ့ကောင်ငါဘာသာရေးချင်းမှာတော့အကောင်းကိုလှူရှာမယ်ဘာသာရေးဆိုတာကထောက်တန်းစင်တာလေဘယ်religion ဆိုတော့သုံးသင်္ခါရလေးဟောကျွန်တော်ဒီဥစားပြောမယ်ဆိုတော့အာ ritual ဟောကျွန်တော်လုတ်ဆရာရှိတာတွေကိုဘုရားတဲ့ဘုရားပန်းကိုပန်းရေးစီကအဲ့ဒါတွေကိုလုတ်လုတ်ရုံးစင်တာအတိုင်းလုတ်တဲ့ဘုရားဥစားဘာသာရေးတမလက်ထက်မှာအဲ့ apparition ဥစားတဲ့ jump ပုံကိုအဲ့လိုကပညာထဲမှာရှိတဲ့အတိုင်း line လုတ်တဲ့ဟာကိုပြောတာသူတို့ကနှုတ်ကနေပဲဘုရားတခင်ကိုချစ်တဲ့သူတို့ရဲ့စိတ်တွေကဘုရားတခင်နဲ့ဝေးနေတယ်ဆိုတာကျောင်းရဲ့ဆင်တော်ဘုရားနဲ့ဝေးနေပြီ။လုတ်တဲ့လုတ်ရှင်ကကတော့ဘုရားမလုတ်နေတာဘုရားခရစ်တော်မရှိတဲ့ဘုရားလုတ်လို့ဖြစ်နေလို့ရှိရင်အဲ့ဒါကိုတော့ဘဝနဲ့ဆက်ပါအဲ့ဒါကိုပြန်လာပါလေပြန်လာတဲ့အခါမှာအင်ကြီးကိုမဆုတ်ဘဲနဲ့နှလုံးကိုဆုတ်ပြီးတော့လာပါလေအင်ကြီးဆုတ်တယ်ဆိုတော့တော့ရှင်တင်တဲ့အခုဘုရားဝမ်းနေပါလေဆိုတဲ့များရှိမှလုတ်ပြတယ်ဟန်လုတ်ပြတယ်ဟာမျိုးကိုတကယ်ဆက်လုံးကြီးကနေကြီးခွဲဝမ်းနေပြီးတော့ဘုရားတခင်စီကိုပြန်လာတဲ့အဲ့ဒါအရာကိုပြောတာအဲ့တော့သာဝရ
ီကိုပြန်လာကြတော့တဲ့ဇလုံးကိုဆုတ်တော့ဘာနဲ့ဘုရားသခင်ကိုပြန်လာကြ။ဘုရားသခင်ကချစ်ချင်းမေတ္တာပြဝရတယ်။သနာချင်းဂရုဏာပြဝရတယ်။ဘုရားသခင်ကစိတ်ရှည်တော်မူတယ်။ဘုရားသခင်ကအပြစ်ပေးခြင်းကိုနောင်တရတော်မူတယ်ဆိုတာ။ကျွန်တော်တို့ကပြန်ပြီးတော့ကောင်းစေအောင်သူကပြန်ခေါ်နေတာ။ပြန်ခေါ်နေတာ။ဘုရားသခင်ကတော့ပြန်လာဖို့ရတယ်။မိုက်တဲ့လူတွေပြန်လာတာတမျိုးခေါင်းတဲ့လူတွေပြန်လာဖို့လိုတာကိုကျွန်တော်ပြောနေတာခုခေါင်းတဲ့အားလုံးကျွန်တော်ကောင်းနေတာမြဲတကယ်စစ်မှန်တဲ့ခရစ်တော်ရှိတဲ့နေရာကိုပြန်လာဖို့ကျွန်တော်ရဲ့တက်တာမှာခရစ်တော်မပြောင်းကျွန်တော်ရဲ့အတူအမြဲတည်းတွဲရှိနေတဲ့အတက်တာကိုပြန်ရောက်ဖို့ရတယ်ကျွန်တော်ကအဲ့ဒါကိုပြန်စဉ်းစားဖို့ပြောတာယေရမိ29ခုနှစ်မှာတော့ခင်ဗျာဖတ်ကြားတဲ့အခါမှာငါရဲ့လူဖြစ်မယ်မင်းတို့ကငါကလည်းမင်းတို့ဖျားဖြစ်မယ်မင်းတို့ကလည်းစိတ်တလုံးအကျွေးမဲ့ငါစီကိုပြန်လာကြလိမ့်မယ်ဘုရားသခင်ပြန်နေပြီးတော့ခေါင်းနေရတယ်ကောင်းတာတကားသူပြရာကြီးကိုစပြန်လေးချမ်းတုံးဆက်လေးစပါအဲဒီမှာဘောဓိရဲ့တင်းတော်နော်အဲ့ဒီအတင်းတော်အတင်းတော်ကိုခရစ်တော်ယေရှုဖျားကမင်းတို့ကချမ်းသာတယ်ကြွယ်ဝတယ်မင်းတို့ကမှအကုန်လုံးရှိနေတယ်ဒါပေမဲ့မင်းတို့ကဘူးလည်းမဘူးအေးလည်းမအေးဘူးဖြစ်နေတယ်မင်းတို့ကမှအကုန်လုံးပြည့်စုံနေတယ်ဒါပေမဲ့မင်းတို့ကမှခရစ်တော်ယေရှုဖျားကိုမရှိဘူးဆိုတော့သူကအပြင်းနဲ့တကားခောက်တယ်ခရစ်တော်ယေရှုဖျားတကားခောက်တယ်အောက်ကိုခွင့်ပေးပါအောက်ကိုခွင့်ပေးပါငါလာပြီးတော့အဲဒီလိုပြောမင်းတို့နဲ့အတူစားမယ်မင်းတို့နဲ့ငါနဲ့အတူစားမယ်အဲ့ဒီအတင်းတော်ကခရစ်တော်ကအပြင်ကတကားခောက်နေတယ်ဆိုတဲ့အသေးပေးရပါလေရှင်အထဲမှာခရစ်တော်ရဲ့ရှိမရှိရောပြောတာအပြင်ကနေတကားခောက်နေရတဲ့အချိန်ကခရစ်တော်ရဲ့ရှိပြရတာဒီအချိန်မှာဘာသာရေးနေတဲ့လှုပ်ဆောင်နေတဲ့ဘာသာရေးနေတဲ့ကျွန်တော်တို့ချစ်ခိုးနေကြတယ်တကယ်စစ်မှန်တဲ့ခရစ်တော်ရဲ့ရှိပြရမရှိဘူးခရစ်တော်ကအပြင်မှာအပြင်ကနေတကားခောက်နေရတယ်ခရစ်တော်ကအပြင်မှာကခရစ်တော်ယေရှုဖျားမရှိတဲ့တရားဟောဆရာကအပြင်မှာဥစ္စာ talk show လုပ်နေတဲ့လူတွေအတူတူပဲဝိညာဉ်မရှိဘူးခရစ်တော်မရှိတဲ့တခြင်းဆိုခြင်းဥပ္ပခြင်းကအနစ်တရာမရှိဘူးငိုကြမှုမရှိဘူးရှင်သန်မှုမရှိနိုင်ဘူးဒီလိုကျွန်တော်ကခရစ်တော်ယေရှုဖျားကျွန်တော်ထဲမှာရှိနေတဲ့အတက်တာတကားဖွင့်ထားပြီးတော့ခရစ်တော်ယေရှုဖျားကျွန်တော်အထက်မှာရှိတဲ့တင်းဥစ္စာအထက်မှာရှိတဲ့အတင်းတော်ရဲ့အထက်မှာရှိတဲ့ကောင်းဆောင်ရဲ့အောင်းရဲ့အထက်မှာရှိတဲ့အတင်းတို့တင်လာရဲ့အားလုံးမှာရှိတယ်အတင်းတို့တင်လာရဲ့အိမ်တော်မိသားစုတိုင်းမှာကိုယ်နဲ့ကျင်းမှုတဲ့ခရစ်တော်အပြင်းနဲ့တကားခောက်နေရတဲ့အခြေအနေကိုအထင်းမှာရှိနေတဲ့ The presence of Jesus Christ ခရစ်တော်ကျွန်တော်နဲ့အတူရှိနေတဲ့အသက်တာကိုရရှိရတဲ့လို့အဲကြောင့်ဒီနေ့ပြန်လာပါပြန်လာဖို့ခေါ်တယ်ပြန်လာလို့ဆိုတော့ကျွန်တော်ကကိုယ့်အကိုစဉ်းစားပြီးတော့ငါပြန်လာတင်းနေလို့ဒါငါဘာသာရေးအထင်းမှာပဲရှိနေတာတကယ်ခရစ်တော်ရဲ့ relationship အထင်းမှာရောက်နေတဲ့လူသားဆိုတာကောကိုချစ်စင်စင်ချင်းကိုစင်ကြလို့တို့တော့ဒီနေ့နေရက်ကဘုရားရှင်ကနေစင်ကြတာအဲ့ဒါကခရစ်တော်ကပြန်လာဖို့မယုံကြည်ဘူးတော့ခရစ်တော်ကိုယုံကြည်ဖို့ယုံကြည်ပြီးတော့လည်းစစ်မှန်ဆိုတဲ့ခရစ်တော်ကိုပြန်လာဖို့အဝေးရောက်နေတဲ့ဒီမှာလည်းခရစ်တော်ရှိမှပြန်လည်တော့ခရစ်တော်ကိုတွေ့ရှိတဲ့အတ္တနဲ့ပြန်လာဖို့ရအဲ့ဒါကဒီကတည်းကဒီကျမ်းစာထဲ